but Hama Uzo Nangan Tanangan Nangan, away you check the telegraph cable, no? Egongo, Town Shea, Naza Kunema, Atlantic the Modia, Piabiro, England Pientego, through Sadwege. Diloneto, Town Shea, Naza Shima, Atlantic Telegraph Company Gani Biro, Usambiro, Americane, the Uyoba, check Beme, Transatlantic Telegraph Cable Projects Rayu, through Army Minute. Okay, TBH Labs. Takadali ma kamero phipula madiu ko ka di technology tku ko toung no toung ni de da me ai technology ka bhe ani sat phit khe da balo ti sauk tha da ai daတွေကိုတိတိကျကျဂဂနနမသိဘူးတိွားလို့လဲတော့ဘာမှတော့လုပ်လို့မရဘူးဆိုပေမဲ့တခါတလေကြောက်လို့ရှိရင်အဲ့လိုတိထားတာလေးကအရသာရှိတယ်အနည်းဆုံးတော့ကျွန်တော်တို့ပေါ့နော်ဆိုတော့ကျွန်တော်တိတာလေးတွေကိုခင်ဗျားတို့ဒီနေ့နည်းနည်းပြောပြမယ်ခင်ဗျားတို့ကဒီဗီဒီယိုကိုအင်တာနက်ပေါ်ကနေကြည့်နေတာ YouTube နဲ့ Facebook ပေါ်ကနေပြီးတော့ကြည့်နေတာဆိုလို့ရှိရင်တို့ရဲ့ဒီ server တွေနဲ့ဓာတ်ရိုက်ဆက်သွယ်နေတာအဲ့လိုဆက်သွယ်လို့ရဖို့အတွက်ကိုခင်ဗျားရဲ့ဖုန်းကနေတဆင့်ဒီ YouTube server စီကိုရောက်သွားတာ Internet Service Provider တွေကဒီ YouTube ရဲ့ data center တွေနဲ့ချိတ်ထားရတာအဲ့ဒါဒီ Internet ရဲ့ infrastructure ပဲ Internet ဆိုတာဒီလိုမျိုးဒီ Internet Service Provider လို့ခေါ်တဲ့ ISP တွေ Data Center တွေအများကြီးတွေအဲ့ဒါတွေအချင်းချင်းအပြန်အလှန်ချိတ်ဆက်ထားတာအဲ့လိုချိတ်ဆက်ထားတဲ့ Global Infrastructure ကြီးပေါ့ဗျာအဲ့ဒီ Infrastructure ကြီးကဘယ်လိုမျိုးချိတ်ဆက်ထားတာလဲဘယ်လိုမျိုးအလုပ်လုပ်တာလဲအဲ့ဒါကိုပြောပြမယ်တကယ်တမ်းကအရင်တုန်းက Internet ဘယ်လိုအလုပ်လုပ်တာလဲကိုပြောပြဘူးတယ်ဒါပေမဲ့ဒီနေ့မှာ Infrastructure အကြောင်းကိုအဓိကပြောပြမှာ Internet Backbone Physical Infrastructure အကြောင်းကိုပြောပြမှာဆိုတော့ကျွန်တော်တို့ခင်ဗျားတို့ဒီနေ့ခေတ်မှာ internet သုံးပြီဆိုလို့ရှိရင် data တွေကလေတွေကနေလာနေတာလို့ခင်ဗျားတို့ကထင်ကောင်းထင်နေမယ်ဟုတ်တော့ဟုတ်တယ်ဖုန်းနဲ့သုံးမယ်ဆိုလို့ရှိရင်ဒါမှမဟုတ်တခြား portable device တွေကနေသုံးမယ်ဆိုလို့ရှိရင်ဒီဖုန်းတာဝါတိုင်းတွေကနေတဆင့်လာတာပဲဖြစ်ဖြစ် Wi-Fi ကနေတဆင့်ဒီ wireless လာတာပဲဖြစ်ဖြစ်ခင်ဗျားတို့စီကိုနောက်ဆုံးရောက်တဲ့အဆင့်ကအဲ့လိုဖြစ်တဲ့အတွက်ရှိသမျှ internet infrastructure တွေအကုန်လုံးဒီလေတွေကနေလာတာလို့ခင်ဗျားတို့ထင်ကောင်းထင်လိမ့်မယ်ဒါပေမဲ့ဒီ wireless technology တွေကဘလောက်ပဲ advanced ဖြစ်ပေါ့နော် Wi-Fi 6E တို့အခုဆို Wi-Fi 7တို့လိုမျိုးတောင်ရန်ကိုမြန်ပါတယ်ဆိုတော့ wireless technology တွေပေါ်နေပြီဆိုရင်တော့မှ internet ဆိုတာကြီးရဲ့အဓိကကြိုးရိုးကတကယ်တမ်းကကြိုးတွေနဲ့ပဲအပြန်အလှန်ချိတ်ထားတာတကဘာလုံးကိုအခုပုံမှာပြထားသလိုမျိုးပဲ तू ကပင်လေရေအောက်ကနေကြိုးတွေနဲ့သွားထားတာအဲ့ဒီကြိုးတွေက physically တကယ်ကို physical layer မှာချိတ်ထားတာဖြစ်တဲ့အတွက်ကို physical infrastructure လို့လည်းကျွန်တော်တို့ခေါ်တယ်ဒီ internet ရဲ့အဓိကကြောရိုးအစိပ်ပိုင်းဖြစ်တဲ့အတွက်သူ့ backbone လို့လည်းခေါ်တယ်ဆိုတော့အဲ့ဂျိုးတွေကဘယ်လိုဖွဲ့စည်းတည်ဆောက်ထားတာလဲဘယ်လိုမျိုးချိတ်ထားတာလဲဘယ်လိုမျိုးအလုပ်လုပ်လဲပြီးတော့အဲ့ဂျိုးတွေကိုဘယ်သူကပိုင်တာလဲဘယ်သူတွေကအဲ့ဒီနေရာမှာလာချသွားတာလဲအဲ့ဒီမိကုန်းတွေကိုဒီဗီဒီယိုမှာပြောပြပေးသွားမယ်ဆိုတော့က internet အကြောင်းကိုမပြောခင်ကျွန်တော်တို့ဟိုးရှေ့ရှေ့တုန်းကပုံမြင်လေးတစ်ပုဒ်နဲ့စပြောမယ်အဲ့ဒါကတော့ telegraph cable ပြောမှဆို chain cable တွေပေါ့နော်ဒီလိုမျိုးတနိုင်ငံနဲ့တနိုင်ငံကကြိုးတွေနဲ့တွေ့တန်းချိတ်ဆက်ပြီးတော့အချက်အလက်တွေဖလှယ်ကြတာအင်တာနက်ပေါ်မှာမဟုတ်ဘူးဘိုးတော်ဗျာလေးဘက်ထောက်သွား1850ကျော်နောက်ပိုင်းကတည်းကအဲ့လိုမျိုးတနိုင်ငံနဲ့တနိုင်ငံကြိုးတွေတွေ့တန်းပြီးတော့ချိတ်ပြီးတော့သုံးနေပြီအဲ့တုန်းကသုံးတဲ့နည်းပညာကို telegraph လို့ခေါ်တယ် telegram ဆိုတဲ့ဟာအဲ့ဒီကနေပြီးတော့လာတာဗျာခင်ဗျားတို့လည်းမြင်ဘူးမှာပါဒီလိုမျိုးပီအတန်မီတဲ့ဆက်လေးတွေပေါ့ telegraph နည်းပညာအလုပ်လုပ်ဖို့အတွက်ကိုဒီဂျားကန်အနေနဲ့ဆက်သွယ်ထားတဲ့ကြိုးတွေကို telegraph cable လို့ခေါ်တယ်ဒီ telegraph ဆိုတဲ့စနစ်ကတော့လျှက်စစ်ကိုအခြေခံပြီးတော့အလုပ်လုပ်တယ်ဒီစနစ်ကအဓိကအစိပ်ပိုင်း၃ခုပါတယ်အချက်လက်တွေကိုပို့ပေးတဲ့သူ transmitter ဂျားတွေကလျှက်စီးကြောင်းတွေကိုတည်ဆောင်ပေးတဲ့ကြိုး conductor wire ပြီးတော့လက်ခံတဲ့သူ receiver ဆိုပြီးတော့အဲ့ဒီ၃ခုကအဓိကအစိပ်ပိုင်းတွေပေါ့နော်ဆိုတော့ဒီ telegraph စနစ်မှာဘာကိုသုံးလဲဆိုရင် Morse code ကိုသုံးတယ်ဒီ information တွေအချက်အလက်တွေကို Morse code လို့ခေါ်တဲ့သင်္ကေတတွေအဖြစ်ပြောင်းတယ်အဲ့ဒီ Morse code တွေကိုဒီလျှက်စစ်စီးကြောင်းသင်္ကေတတွေအဖြစ်ပို့တယ်တစ်ဖက်ကနေပြီးတော့လက်ခံတဲ့ဆက်ကလည်းအဲ့ဒီသင်္ကေတတွေကိုပြန်ဖတ်ပြီးတော့မူလစာသားပုံစံပြန်ပြောင်းတယ်ဒီ telegraph စနစ်ရဲ့အခရာကျတဲ့ telegraph cable အကြောင်းကိုကျွန်တော်တို့ဆက်ပြောဖို့လိုလိမ့်မယ်ပထမဦးဆုံးနိုင်ငံတနိုင်ငံနဲ့တနိုင်ငံအဝေးကိုချိတ်တဲ့ telegraph cable ပေါ့နော်အဲ့ဒီကောင်ကို1852ခုနှစ်မှာ Atlantic သမုဒ္ဒရာကိုဖြတ်ပြီးတော့အင်္ဂလန်နဲ့ပြင်သစ်ကိုသူတို့ဆက်သွယ်ခဲ့တယ်ဒီလိုနဲ့သူက1858မှာAtlantic Telegraph Company ကနေပြီးတော့ဦးဆောင်ပြီးတော့ America နဲ့ဒီဥရောပကိုချိတ်ပေးမဲ့ Transatlantic Telegraph Cable Projects ရာကြီးကိုသူတို့အောင်မြင်နဲ့ချိတ်ဆက်ခဲ့တယ်ဒီ project ကြီးရဲ့ဖွင့်ပွဲအနေနဲ့ Queen Victoria နဲ့ President James Buchanan
တန်ထွက်တော့မိုင်းမယ်ပေါ့နော်သူတို့က message ပို့ခဲ့ကြတယ်ဘီမာကြီးကပို့လိုက်တဲ့နှုတ်ဆက်စကားကစကလုံး68လုံးပါတဲ့နှုတ်ဆက်စကားအမေရိကကိုရောက်ဖို့အတွက်16နာရီလောက်ကြာခဲ့တယ်ဒါတော့ fan fact ပေါ့ဗျာဒီ telegraph cable ကိုသုံးပြီးတော့တနိုင်ငံနဲ့တနိုင်ငံနဲ့တန်တမန်ရေးရာတွေစီးပွားရေးတွေသတင်းအချက်လက်တွေအဲ့လိုမျိုးတွေကိုဖလှယ်နိုင်ခဲ့ကြတယ်ဒီအကြောင်းကိုဘာဖြစ်လို့အာညောင်းခံပြီးတော့ပြောနေတာလဲဆိုတော့ internet ဆိုတာရဲ့အစအဲ့ရစတာ internet infrastructure ကြီးကလည်းအဲ့လိုပဲတည်ဆောက်ထားတာ telegraph နဲ့ internet ကိုကျွန်တော်တို့ရေဘူးရအပြင်ခြုံငုံသုံးသပ်လိုက်လို့ရှိရင်အလုံးလုံးတဲ့ပုံစံအတူတူပဲပို့တဲ့လူရှိတယ်လက်ခံတဲ့လူရှိတယ်ဂျားတွေကနေပြီးတော့ဂျားခံပို့ပြီးတဲ့ဂျားခံပစ္စည်းရှိတယ်ဒီလိုနဲ့ဒီဆက်သွယ်ရေးနည်းပညာတွေတိုးတက်လာပြီးတော့ internet ခေတ်ကိုတဖြည်းဖြည်းနဲ့ရောက်လာတယ်ဂျားထဲမှာ phone line တွေပါတယ်လည်းရှိလိုက်သေးတယ်ပေါ့ဗျာ internet ဘလို့ပေါ်ပေါက်လာလဲဆိုတာကိုတော့ကျွန်တော်တို့ထပ်ပြီးတော့မပြောတော့ဘူးသိချင်လို့ရှိရင်ကျွန်တော်ဗီဒီယိုသက်သက်တစ်ခုလုပ်ထားတာရှိတယ်မကြည့်ရသေးရင်ဒါတော့ကြည့်လို့ရတယ်ကျွန်တော် description ထဲမှာ link လေးထည့်ပေးထားမယ်ဆိုတော့ internet ဒီလေ telegraph နည်းတူပဲသူကအလုပ်လုပ်တယ်ခမ ्या ဒီ data တွေကို server ကိုပို့တယ် server ကနေလက်ခံတယ်ပြီးရင်အဲ့ server ကလည်းခမ ्या တို့စီကို data တွေပြန်ပို့တယ်အဲ့လိုမျိုးပဲမြန်မာနိုင်ငံကခမ ्या တို့စီကိုအမေရိကမှာရှိနေတဲ့ YouTube server ကနေပြီးတော့ပို့လိုက်တဲ့ data တွေကပင်လယ်ရေအောက်ကနေတဆင့်ချိတ်ထားတဲ့ submarine cable ကြီးတွေကနေပြီးတော့တဆင့်ဖြတ်သွားရတယ် telegraphy ရဲ့ research တွေအရဆိုလို့ရှိရင်လက်ရှိမှာ active ဖြစ်နေတဲ့ submarine cable ဒီရေအောက် cable ပေါင်း600ကျော်ရှိတယ်လို့ပြောတယ်တကဘာလုံးအနှံ့အနေနဲ့အနေထားရဆိုရင်ဒီ cable တွေရဲ့အရှည်က 1.4 သန်းကီလိုမီတာရှိတယ်ဆိုတော့ဒီလောက်ရှည်တဲ့ဒီလောက်ကျိုးကြီးတွေအများကြီးကိုရေအောက်ထဲမှာဘလို့တက်ထားတာလဲဘလို့ပြုပြင်ထိန်းသိမ်းတာလဲအဲ့ဒါတွေကိုမပြောခင်ဒီကျိုးတွေကိုဘလို့တိဆောက်ထားတာလဲဘလို့အလုပ်လုပ်တာလဲဆိုတာကိုလည်းကျွန်တော်ပြောပြမယ်အခုကျွန်တော်တို့လက်ရှိသုံးနေတဲ့ submarine cable တွေက optical fiber cable လေခင်ဗျားတို့အိမ်မှာသုံးနေတဲ့ fiber internet လို့ပဲဗျာဒီ optical fiber cable ဆိုတာကဒီ submarine cable ရဲ့အဓိက core technology ပါနော်သူကကျွန်တော်တို့ရဲ့ data တွေကိုတည်ပေးတာအဲ့ optical cable တွေကသူကဖန်မြင်ကြိုးလေးတွေနဲ့လှုပ်ထားတာတိတိမြင်မြင်လေးတွေဒီဖန်မြင်ကြိုးလေးတွေကိုရေစိတ်မဝင်အောင်လို့အပြင်ကနေလာတဲ့ဒီ damage တွေမထိအောင်အဲ့ဒါမျိုးတွေအတွက်သူက insulator တွေ steel wire တွေ polyethylene sheet တွေအဲ့ဒါတွေနဲ့ layer တွေတစ်ဆင့်ပြီးတစ်ဆင့်ကာကွယ်ရတယ်အကြမ်းမြင်အဖြစ်ပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့ layer 8 ခုလောက်ကာထားတာအဲ့လောက်ကာကွယ်ထားရတော့မှပဲငမန်းကိုက်ရင်ကြိုးရတော့ထိသေးတယ်ဆိုတော့အဲ့ဒီကြိုးလေးတွေကကျွန်တော်တို့ရဲ့ data တွေကိုဘယ်လိုမျိုးတည်သွားတာလဲသူက telegraph cable လိုမျိုးလျှက်စစ်နဲ့သွားတာမဟုတ်တော့ဘူး data တွေကိုလျှက်စစ် signal တွေနဲ့တည်တာမဟုတ်ဘဲနဲ့အလင်းနဲ့တည်တာဖြစ်သွားတယ်အလင်းရဲ့မြန်နှုန်းနဲ့သွားတာဆိုတော့အရမ်းမြန်တယ်ဒီ optical fiber cable ကြိုးလေးတွေတစ်ချောင်းချင်းစီမှာပါတဲ့ဒီ cladding လို့ခေါ်တဲ့အလွှာတစ်ထက်နဲ့သူကထပ်ပတ်ပေးထားသေးတယ်အဲ့ဒီလွှာကဘာလုပ်တာလဲဆိုတော့ဖြက်လာတဲ့အလင်းကိုချော်ထွက်မသွားအောင်လို့ဒီကြိုးရဲ့အတွင်းဘက်ထဲကိုအလင်းပြန်ကန်လာအောင်လုပ်ပေးထားတာအလင်းကဒီလိုမျိုး zigzag ပုံစံနဲ့သွားတာပေါ့ဗျာဆိုအဲ့လိုမျိုးအလင်းပြန်အောင်လို့လှုပ်ချင်းအပြင် signal loss ဖြစ်တာကိုလည်းရှော့ချပေးနိုင်တယ်အဲ့ဒါနဲ့လည်းမပြီးသေးဘူးသူကကျိုးသွားတဲ့လမ်းကြောင်းတစ်လျှောက်မှာ repeater တွေလည်းထပ်ခံပြီးတော့တက်ရသေးတယ် repeater တွေကဘာလုပ်ပေးတာလဲဆိုတော့သူကသူ့စီကိုဝင်လာတဲ့ light signal တွေကို electric signal တွေအဖြစ်ပြောင်းတယ်ပြီးတော့အဲ့ဒီ electric signal တွေကိုမှ amplify လုပ်ပြီးတော့ light signal တွေအနေနဲ့ပြန်ထုတ်ပေးတယ်ဘာဖြစ်လို့အလင်းကလာတာကိုအလင်းကနေလျှက်စစ်ပြောင်းလျှက်စစ်ကနေအလင်းပြန်ပြောင်းအဲ့လိုကြီးပြောင်းလဲဆိုတော့ light signal တွေကအဝေးကြီးဖြစ်လာတဲ့အချိန်မှာသူကအလင်းအားတဖြည်းဖြည်းနည်းလာတယ်ဆိုတော့အဲ့ဒီအလင်းအားတွေကိုပြန်ပြီးတော့အားဖြည့်ပေးလိုက်တဲ့အနေနဲ့ပြန်ပြီးတော့မွမ်းမံပေးလိုက်တဲ့အနေနဲ့အဲ့ဒီ repeater တွေကိုဂျားထဲမှာခံပြီးတော့သုံးတာဆိုတော့အဲ့ဒီ repeater တွေသာမရှိရင်ကျွန်တော်တို့ data တွေမှာပြည့်ပြည့်စုံစုံရောက်လာမှာမဟုတ်ဘူးဆိုတော့အခုလက်ရှိကြိုးတွေကအခုလက်ရှိဆိုတာဗျာနောက်ပိုင်းမှာတက်တာတဲ့ကြိုးတွေဆိုလို့ရှိရင်အဲ့ transatlantic cable တွေကနေပြီးတော့လာတဲ့ bandwidth ဒီ224 terabit per second အထိကို data ကိုတည်နိုင်တယ်တစ်စက္ကန့်ကို224 terabitလို့မအောင်စဉ်းစားလို့မရဘူး224 terabit ဆိုတာ10 to the power 12တုံညအလုံးကြီးဒီလောက်ပါတယ်ဗျာ screen မှာပြပြလိုက်မယ်အဲ့လောက်များတဲ့တစ်တွေတုံညတွေကိုတစ်စက္ကန့်အတွင်းမှာပို့တာဆိုတော့ဒီ submarine cable industry ထဲမှာ major submarine cable builder 2ယောက်ပဲရှိတယ်အဲ့ဒါဟာဘာလဲဆိုတော့ဒီကြိုးတွေကိုအဓိကထုတ်လုပ်တဲ့ company တွေနဲ့အဲ့ဒီ cable တွေကိုလိုက်ပြီးတော့ install လုပ်တဲ့ company တွေအဲ့ဒီထက်ကနေမှဒီ major company ဆိုလို့ရှိရင် Subcon တို့ NEC Corporation တို့ Alcatel Submarine Networks တို့အဲ့လို company တွေပါတယ်နောက်ပိုင်းမှာဒီ Google တို့ Meta တို့
Microsoft တို့ Amazon တို့အဲ့လိုမျိုး tech giant ကြီးတွေကပါဒီ submarine cable တွေမှာ investment တွေအများကြီးလုပ်လာကြတယ်သူတို့ရဲ့ကိုယ်ပိုင် cable project တွေလည်းလုပ်လာကြတယ်ဆိုတော့ဒီ cable တွေကိုရေအောက်ထဲမှာဘယ်လိုမျိုး install လုပ်ကြတာလဲအရင်ဆုံးသူတို့က sonar system တွေဒီ geological studies တွေလုပ်ပြီးတော့ပင်လယ်ရေအောက်ကျမ်းမြင့်ကိုတည်တည်ရှာရှာလေ့လာရတယ်ဘယ်နေရာမှာငလျင်တန်းတွေရှိမလဲနော်ရေအောက်ဒီမီးတောင်တွေရောရှိသလားငါးဖမ်းတဲ့နေရာတွေကဗမာလဲအစရှိသဖြင့်ပေါ့ဘာလဲဆိုတော့ငါးဖမ်းလို့ရှိရင်ငါးဖမ်းတဲ့ပိုက်ကွန်တွေနဲ့အဲ့ဒီကျိုးတွေနဲ့ညှိပြီးတော့ကျိုးတွေထိခိုက်မှာဆိုလို့ဆိုတော့အဲ့ဒီလေ့လာ survey တွေလုပ်ပြီးတော့ဒီ video တွေမှာမြင်ရသလိုပဲတင်မိုးကြီးတွေနဲ့ကျိုးကိုလိုက်ချတယ်တချို့နေရာတွေမှာ remote control လုပ်လို့ရတဲ့ဒီ vehicle တွေနဲ့ကျိုးတွေကိုလိုက်ချတယ်ရေအနက်ပိုင်းတွေမှာကျတော့ကျိုးကိုရေအောက်ကျမ်းမြင့်မှာပဲတိုက်ရိုက်ချထားတယ်ရေတိုင်မိုင်းလောက်ရောက်ပြီဆိုလို့ရှိရင်တော့ထိမိခိုင်းမိဖြစ်မှာဆိုလို့ရေအောက်ထဲမှာမှသူ့ရဲ့မြေအောက်ထဲမှာထပ်ပြီးတော့မြုပ်ထားတာပေါ့နော်ပြီးတော့ကျိုးရဲ့အရှည်ကကန့်သက်ချက်တွေရှိတဲ့အခါကျတော့လိုအပ်ရင်သူကကျိုးကဟိုတစ်ချောင်းနဲ့မဟုတ်ဘဲနဲ့ကျိုးအဆက်တွေနဲ့လိုက်ချိတ်ပေးရတာဆိုတော့အဲ့ကျိုးတွေကိုဘယ်သူတွေကပိုင်တာလဲဆိုလို့ရှိရင်ဒီကျိုးတွေကိုတက်ဆင်ခဲ့တဲ့ပုဂ္ဂလိကကုမ္ပဏီတွေကလည်းပိုင်တယ်လို့နိုင်ငံတွေတနိုင်ငံနဲ့တနိုင်ငံစုပြီးတော့ consortium ဖွဲ့ပြီးတော့ပိုင်ရတာမျိုးလည်းရှိတယ်တချို့နိုင်ငံတွေမှာဆိုလို့ရှိရင်အစိုးရပိုင်ကုမ္ပဏီတွေကပဲပိုင်တာမျိုးလည်းရှိတယ်ဥပမာအဖြစ်တရုတ်မှာဆိုလို့ရှိရင် China Telecom တို့ဘာတို့ကပိုင်တဲ့ကျိုးတို့အဲ့လိုမျိုးတည်တံ့ရှိတယ်ပေါ့နော်ဆိုကျိုးတွေကိုလိုက်ချပြီးသွားပြီဆိုတာနဲ့မပြီးသေးဘူးအဲ့ကျိုးတွေကိုကျွန်တော်ကထိမ့်သိမ့်ရသေးတယ်ထိမ့်သိမ့်မှုလည်းပုံမှန်လုပ်ပေးရသေးတယ်အဲ့ဒါမှကျွန်တော်တို့ internet ကလည်းကောင်းကောင်းမွန်မွန်လဲပတ်မှာဗျာပုံမှန်အဖြစ်ဒီကျိုးတွေက25နှစ်လောက်အထိတက်တန်းခံတယ်ဒါပေမဲ့လည်းဆုံးတဲ့တော့ငါပြောခဲ့သလိုမျိုးပဲတဘာဝပတ်ဝန်းကျင်ကြောင့်တော့၎င်းတင်မိုးတွေကကြောက်ဆူးတွေငါးဖမ်းဒီဆက်လှေတွေအဲ့ဒါတွေကြောင့်တော့၎င်းကျိုးတွေကမကြာခဏဆိုသလိုထိခိုက်မိတာမျိုးလည်းရှိတယ်ဆိုတော့အဲ့လိုမျိုးတနေရာမှာကျိုးကအစိပ်ပိုင်းတစ်ခုခုကထိခိုက်လိုက်ပြီဆိုတာနဲ့ချက်ချင်းသိနိုင်အောင်လို့ real time data တွေကိုယူနိုင်တဲ့ remote monitoring system တွေကိုလည်းတက်ထားရသေးတယ်ဖြစ်ပြီဆိုတာနဲ့ဟာဒီကျိုးကတော့ပြစ်နေပြီဟာဒီကျိုးကတော့ဖြင့်ဒီနေရာမှာဒီလိုပြတ်နေပြီအဲ့လိုမျိုးသိအောင်လို့ဒါတွေကိုစောင့်ကြည့်တဲ့ system တွေပေါ့နော်အဲ့ဒါတွေလည်းတက်ထားတယ်အဲ့ဒီ system တွေနဲ့ဒီ operator တွေဘက်ကနေပြီးတော့ monitor လုပ်ရတယ်ပေါ့နော် regular monitoring လုပ်ရတယ်အဲ့တော့မှပဲချက်ချင်း troubleshoot လုပ်နိုင်မှာပေါ့ down time ကိုအဲ့တော့မှ short ချနိုင်မယ်သူစောင့်ကြည့်ုံနဲ့မပြီးသေးဘူးသူပြတ်ရင်လည်းပြင်ရသေးတာ哦ဆိုတော့ပြင်တဲ့နေရာမှာကျွန်တော်တို့အထူးပြု tools တွေတို့ system တွေတို့အဲ့ဒါတွေပါတဲ့ maintenance တင်မိုးကြီးတွေအဲ့တင်မိုးကြီးတွေမှာ engineer တွေခေါ်သွားပြီးတော့ပြတ်တဲ့နေရာကိုသွားပြင်ရတယ်ပြင်တဲ့အခါမှာသူနှစ်မျိုးရှိတယ်ပင်လေရေအောက်မျက်နှာပြင်6500အောက်ဆိုလို့ရှိရင်စက်ရုပ်တွေကိုလွှတ်လိုက်တယ်အဲ့ဒီစက်ရုပ်တွေက damage ဖြစ်ထားတဲ့ကျိုးတွေရဲ့ section တွေကိုသူတင်မိုးပေါ်ကိုပြန်တည်လာတယ်ပြီးရင်အဲ့တင်မိုးပေါ်မှာပဲပြင်တာဆင်တာလှုပ်တယ်ပြီးရင်ပြန်ချတယ်ပေါ့နော်ပင်လယ်ရေအောက်မျက်နှာပြင်ပေ6500နဲ့အထက်ကျိုးတွေဆိုလို့ရှိရင်တော့ engineer တွေကကိုယ်တိုင်ဆင်းပြင်ရတာမျိုးတွေလည်းရှိတယ်ကျိုးတွေကဒီအတွင်းပိုင်း layer တွေကသူရေဆိုလို့မရတဲ့ခါကျတော့ chamber လို့ခေါ်တဲ့ရေအောက်ထဲကဒီကျိုးတွေအတွက် specialize လုပ်ထားတဲ့ tools တွေကိုသုံးရတယ်အဲ့ဒီ tools တွေကကျိုးရဲ့ damage ဖြစ်ထားတဲ့အပိုင်းတွေကိုသူရေလုံးဝမဝင်အောင်လို့ကာကွယ်ပေးထားတာအဲ့ဒီ tools တွေကိုပဲ engineer တွေလက်တွေထည့်ပြီးတော့လို့ရှို့ပြီးတော့ပြင်ရတာတော်တော်လေးကိုမလွယ်တဲ့အလုပ်ကျွန်တော်တို့ဒါအဲ့လိုနေရာမျိုးမှာဆိုလို့ရှိရင်ပြင်နေနဲ့တော်တော်ကြောချမ်းနေမှာကိုကရှေ့ကနေပြင်နောက်ကနေပြီးတော့ McLaren ကြီးကကိုလိုယူဝင်လာအော်ကျစင်တကဘာလုံးက internet infrastructure ကြီးပုံမှန်အဆင်ပြေပြေလက်ပတ်နေဖို့အတွက်ကဒီ ISP တွေ submarine cable operator တွေရဲ့ service တွေကအလုံးလုံးနေုံနဲ့မရဘူးကျွန်တော်တို့ internet သုံးမှုအတွက်ကို physical infrastructure ကဘယ်လိုလုပ်လုပ်တယ် submarine cable တွေကဘယ်လိုတိဆောက်ထားတယ်ဆိုတာသိစရာမလိုဒါတွေကကျွန်တော်တို့ ਨੇ တကယ်တမ်း direct ထိတွေ့နေရတဲ့ဟာတွေမဟုတ်ကျွန်တော်တို့ ਨੇ direct ထိတွေ့နေရတဲ့ဟာတွေက content provider တွေဥပမာအဖြစ်ကျွန်တော်တို့တခုခုရှာချင် Google မှာသွားရှာတယ် social media သုံးနေတယ်ဆိုလို့ရှိရင် Meta တို့ဘာတို့အဲ့လိုမျိုး service တွေကို content provider လို့ခေါ်တယ်အဲ့လို tech giant ကြီးတွေရဲ့ impact ကလည်း global internet infrastructure မှာတော်တော်လေးကြီးတယ်ဒီ Google လို့ Meta တို့ဆိုလို့ရှိရင် infrastructure အကြီးကြီးတွေမှာပါတယ်သူတို့ရဲ့ပတ်သက်မှုကတော်တော်လေးကိုများတယ်ဒီ company နှစ်ခုစလုံးက submarine cable project တွေမှာသူတို့အများကြီးကို invest လုပ်ထားတာGoogle ကဒီ Equinus ဆိုတဲ့ကောင်ရယ် Meta က To Africa ရယ်ဆိုပြီးတော့ရေအောက်ကျိုးစီမံကိန်းကြီးတွေလုပ်နေတယ်အဲ့ကျိုးတွေကဒီ Africa လိုမျိုး internet သုံးဖို့ခက်နေတဲ့ဒေသတွေမှာဆက်သွယ်ရေးတိုးတက်လာအောင်လို့ရည်ရွယ်ထားတယ်ဒီကျိုးတွေကြောင့် Africa တက်ကလူသန်းပေါင်းများစွာအတွက် internet သုံးစွဲနိုင်မှုကိုအများကြီးတိုးတက်လာနိုင်မယ်လို့ညွှန်နေရတယ်ပေါ့နော် internet ကိုပိုကောင်းကောင်းသုံးလာနိုင်ပြီးတော့စီးပွားရေးဖွံ့ဖြိုးမှုတော့နော်ပညာရေးအခွင့်အလမ်းတွေတို့ဆက်သွယ်ရေးတွေတို့အဲ့ဒါတွေတိုးတက်လာမယ် Africa လိုမျိုးinternet သုံးမှုအတွက်ခက်ခဲနေတဲ့နေရာတွေမှာ digital ကွာဟချက်တွေကိုကျင်းမြောင်းသွားစေနိုင်တယ်ပြီးတော့သူတို့ရဲ့ data center တွေဒီ content delivery network လို့ခေါ်တဲ့ CDN တွေအဲ့ဒါတွေကလည်းကမ္ဘာတစ်လွှားမှာရှိနေတာ
တစ်ဖက်ကနေပြီးတော့ပြန်တွေးကြည့်လိုက်လို့ရှိရင်နည်းနည်းတော့စိတ်ပူစရာတော့ရှိတယ်စဉ်းစားကြည့်ဒီ company ကြီးတွေကဒီလိုမျိုး global infrastructure မှာအလောက်တောင်ပါဝင်ပတ်သက်လာတာဆိုရင်သူတို့က internet ကွန်ရက်တစ်ခုလုံးကိုထိန်းချုပ်ထားနိုင်တဲ့ power ရှိနေတာဒီကျိုးတွေကိုပိုင်ဆိုင်ထားတော့ဘယ်သူတွေကသုံးခွင့်ရမလဲ data တွေဘယ်လိုစီးဆင်းမလဲဆိုတာကိုသူတို့ကဆုံးဖြတ်နိုင်တယ်အဲဒါကြောင့်မို့လို့လက်ဝကြီးအုပ်မှုတွေဖြစ်လာနိုင်မလားဒီ net neutrality ကိုထိခိုက်နိုင်မလားအဲ့ဒီစိုးရိမ်စရာလေးတွေရှိတယ် net neutrality ဆိုတာကဗျာ internet ပေါ်ကတရားမျှတမှုဘယ်လိုမျိုးလဲဆိုတော့ဒီ ISP တွေက internet ပေါ်က content တွေ website တွေ platform တွေ application တွေဆက်သွယ်ရေးနည်းလမ်းတွေဒါတွေကိုခွဲခြားဆက်ဆံခြင်းမပြုဘဲနဲ့တန်းတူညီမျှဆက်ဆံရမယ် ISP တွေကတီးခြား content တွေ application တွေဒါမှမဟုတ်ဒီဝန်ဆောင်မှုတွေကိုဦးစားပေးတာတို့ပိတ်ပင်တာတို့နှိကွေးအောင်လုပ်တာတို့အဲ့ဒါမျိုးကမလုပ်သင့်ဘူးဆိုတဲ့အခြေခံမူတွေအခြေခံ ethics တွေပေါ့အဲ့ဒါမျိုးနဲ့စဉ်းစားကြည့်လိုက်မယ်ဆိုလို့ရှိရင်တော့မြန်မာနိုင်ငံမှာတော့ net neutrality ဆိုတာခင်ဗျားတို့ပဲဖြစ်ပြီးတော့စဉ်းစားကြည့်လိုက်ပေါ့ဆိုပြောရလို့ရှိရင်သူ Google တို့ Meta တို့လိုမျိုး tech giant ကြီးတွေက submarine cable တွေမှာရင်းနှီးမြှုပ်နှံလာတာကဒီ global internet infrastructure အတွက်အကျိုးသက်ရောက်မှုကအရန်ကြီးတယ်ဒီလိုမျိုးဖွံ့ဖြိုးတိုးတက်မှုတွေကဒီ internet မရသေးတဲ့နိုင်ငံမှာ internet ရလာအောင်ကူညီပြီးတော့စီးပွားရေးဖွံ့ဖြိုးမှုကိုလည်းအထောက်အကူပြုပေးနိုင်လိမ့်မယ်လို့မျှော်လင့်ရပေမဲ့ဈေးကွက်ထိန်းချုပ်မှုတွေနော် data လုံခြုံရေးဆိုင်ရာကိစ္စတွေအဲ့ဒါမျိုးတွေနဲ့ပတ်သက်ပြီးတော့လည်းမိကုန်းထုတ်စရာတွေပေါ်လာစေတယ်ဒီကုမ္ပဏီကြီးတွေကဆက်သွယ်ရေးလောကမှာသူတို့ရဲ့အခန်းကဏ္ဍကိုသူပို့ပြီးတော့ကြည်ကြဲပြန့်ပြန့်ဖြစ်လာအောင်လုပ်လာတာနဲ့အမျှဒီအပြောင်းလဲတွေရဲ့ရေရှည်အကျိုးသက်ရောက်မှုကလည်းဆက်ပြီးတော့မြင်လာရလိမ့်ဦးမယ်ဆိုတော့ခင်ဗျားတို့ကျွန်တော်တို့ဒီနေ့စဉ်သုံးနေတဲ့ internet ကြီးကဘယ်လောက်တောင်ရှုပ်ထွေးပြီးတော့ဘယ်လောက်တောင်အံ့ဩစရာကောင်းလဲဆိုတာကိုတော့ခင်ဗျားတို့နည်းနည်းပို့ပြီးတော့သဘောပေါက်သွားလိမ့်မယ်လို့ထင်တယ်ပေါ့နော်ကျွန်တော်တို့ကသာကလေးတစ်ချက်နှိပ်ပြီးတော့အားချောင်လို့ရပြီမဲ့နောက်ွယ်မှာဖြစ်ပျက်သွားတာတွေကအများကြီးပဲဆိုတော့ခင်ဗျားတို့ရောဒီ internet infrastructure ကြီးရဲ့အနာဂတ်ကြီးကိုဘယ်လိုမြင်လဲtech giant တွေရဲ့အကျိုးသက်ရောက်မှုကရောဘယ်လောက်ကြီးလာလိမ့်မယ်လို့ခင်ဗျားတို့ထင်လဲအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ် okay နောက်နေ့မှတွေ့တော့